ခါကျလူတွေရဲ့အုံနောက်တွေတည်းအထိသူတို့ကုံတွေကရိုက်ခတ်နေတယ်။အဲရိုက်ခတ်တဲ့အခါကျလူတွေကနေသူတို့ကိုယ်ကိုရတော့တာပေါ့လို့သူတို့ပြောကြပါသလိုနော်။ကျွတ်တို့ဘုရားဘုရားကိုကြည့်လိုက်ရင်သိပါတယ်ဗျာ။ကျွတ်တို့ဘုရားဘုရားကဘယ်ရှိတော့ပါလဲပေါ့။သေပြီပေါ့။အဲဒါပေမဲ့ဒီကနေ့အထိသွန်တော်တွေကလို့ပန်းတော်တွေကလို့ရေချမ်းတော်တွေကလို့တခါလဲလုံနေကြတာ။အဲ့ဒါဘာလဲလို့မေးလို့ရှိရင်သူ့ရဲ့ဂုံတွေကိုဂုံပြုတ်နေကြတာဂုံတွေကိုအောက်မေ့ပြီးတခါလာပူဇော်နေကြတာဗျမှန်ပါဘယ်အသက်ရှိရဲ့သူမို့လို့သူ့ပေးတာမဟုတ်ဘူးသူ့ရဲ့ဂုံကြီးကိုပဲဒီလိုလုပ်ရင်ကောင်းတယ်လို့အမြင်နဲ့လှုပ်တာပေါ့ဗျာကျုပ်တို့ဘာဘာပြေရတော့တစ်ချိန်တော့ရေတွေကိုဆက်ကတ်တာပေါ့ဘာလို့လဲဆိုတော့ကျုပ်တို့တိုက်ပြရအပူတိုက်ပြမဟုတ်လားရေစားတယ်မဟုတ်လားကျုပ်တို့တိုက်ပြရတကယ်လို့တိဘက်ဒေသတို့လောက်ဘာလို့လဲဆိုတော့အမွေးတိုင်းတွေပါနေတယ်မီးတွေကပ်ပါဗျာဒီလားမှန်ပါကျုပ်လည်းဒီဘက်ဒေသရောက်သွားတဲ့အခါကျတော့ကျုပ်ကိုကြိုးနေတယ်ကခွန်ကြီးတပါးမီးဟိုကြီးနဲ့ကြိုးနေတယ်သူ့အိမ်ပေါက်ထွက်ပြီးကလာမီးဟိုကြီးနဲ့ကြိုးနေတယ်ဆိုတော့ဟာဒါလည်းဟုတ်တုတ်တုတ်ပဲဟာလို့ချမ်းသာလဲအေးတာဟုတ်ကြအေးတယ်ဆိုတော့သူ့မီးဟိုကြီးနဲ့ကြိုးပြီးသူ့အိမ်နဲ့ခေါ်သွားတဲ့အခါအဲရောက်တဲ့နေရာကျတော့လည်းမီးဟိုကြီးနဲ့ကြိုးရှက်နေရောကြိုးတော့ကလေးကမီးဟိုကြီးကဆွဲကြီးနဲ့အိမ်ပေါက်ကိုထွက်ကြိုးလာဗျာအော်လို့ဒါဒေသလေးရောလိုအပ်တာကိုလောက်တာပဲလို့ဒီလိုမျိုးလို့သိရတာပေါ့ဗျာမှန်ပါဗျာအဲ့တော့ဆိုလိုတာကတော့ဂုံပြူတာပါလို့ဒီလိုဆိုလိုတာပါမှန်ပါအဲဂုံပြူတယ်ဆိုတာဂုံဆိုတာကအကြီးချင်းပဲလို့ဆိုတော့အကြီးချင်းဆိုတာကတော့မသေးဘူးလေဗျာလူကသေးတာမဟုတ်လားအကြီးချင်းကမသေးတဲ့ကြာအကြီးချင်းကကြံခဲ့တော့အဲ့ဒါဂုံပြူကြတာလို့ဒီလိုပြောရမှာပေါ့ဒါအဲ့တော့အဲ့ဒီလိုမျိုးလို့ပဲတကယ်လူဟာတေးပြီးပေမဲ့ပြီးတယ်လို့တော့ပြောလို့တော့မဖြစ်ဘူးလို့ပြောကြပါလို့တော့တေးပြီးပြီးတဲ့ဆိုရင်ယုဒ္ဓအနတ္တတေးတာမျိုးမင်းကြိုက်သလားလို့မင်းယုဒ္ဓအနတ္တတော့မတေးဖြစ်ဘူးလို့ပြောရမှာပေါ့နော်အဲလို့ဆိုတော့ယုဒ္ဓအနတ္တမတေးဖြစ်ဘူးဆိုဘာဖြစ်လို့လဲတေးတာအတူတူပဲပဲယုဒ္ဓအနတ္တတေးကောင်းကောင်းပုံပဲတေးတေးတာပဲပေါ့ဆိုမဟုတ်ဘူးပြောစပတ်ကကြံသေးတယ်လို့ပြောရမှာဗျာနော်မှန်ပါဗျာတကယ်လူတွေကနေပြီးလေဘေးကိုကျိုးဝဲတက်ပြီးတကလားဒီဟုတ်တိုက်ဆွဲပြီးတကလားကားတောက်ကိုခြီးပြီးတော့ပေးလိုက်လို့တေးရောဆိုတော့ဗျာဘာလဲဘယ်နိုင်ငံလဲဒီဟိုတမတလုတ်တဲ့သူကိုအဲ့လိုမျိုးလို့လုတ်တယ်လို့ကြားတယ်လူကြီးဆိုတော့ဘယ်ကောင်းမှမလဲပေါ့ဗျာနော်ဟိုးဟိုးဘာကောင်းကလေးနဲ့ထည့်ပြီးဝီပါတကလားသွားပြီးတော့ကောင်းမွန်တလားနဲ့ပြတ်သားနဲ့ပို့တာဆိုတော့အဲဂုံရှိတယ်လို့ပြောပါပေါ့နော်ဂုံပြူတာဟိုးသူကဂုံပြူကြတာအဲ့တော့ဆိုလိုတာတေးပြီးနောက်လဲတမိုင်းကကြံငယ်သေးတာဆိုတော့တမိုင်းသာကြံခဲ့တာပါဒီလူကြီးကတော့ကြံခဲ့တာမဟုတ်ပါဘူးအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တင်ပြီးတာပဲလို့လဲလုံးလုံးမကောင်းဘူးလို့သူပြောပါတော့เนาะဒီလဲအတင်းတင်းတော့ကောင်းဝင်လေးတော့ဖြစ်အောင်မှာ깟မှာပေါ့လို့ပြောရမှာပေါ့ဗျာเนาะမှန်ပါဗျာအဲ့တော့တဇွတ်ကတ်တဲ့လူကလည်းဘာတင်ပြီးတာပဲဆိုပြီးတော့ဒီလိုလဲရှိတယ်ဒါပေမဲ့ဒေချာတွင်းကြီးတို့လည်းမဟုတ်ဘူးဖြစ်မှာပါဗျာเนาะအဲ့တော့အဲပြောပါစေကျုပ်တို့ဒီရှေးခါကလူကြီးတွေကတင်ပြီးနောက်ထိချိတ်ချောက်လိုက်တာဟောမြေကြီးအောက်ထဲမှာဘာမှလည်းမြင်စရာမရှိစားစရာတို့တောက်စရာတို့လည်းမရှိပဲနဲ့နင်းနေရပဲလို့ဆိုရဲစိတ်ဓာတ်ခတ်လိုက်တာလို့ပြောကြပါသူများနော်မဟုတ်တာလုံးလို့ရှိရင်မဟုတ်တာလုံးတဲ့အတိုင်းမဟာတာဖြစ်တယ်ဆိုပြီးစိတ်ဓာတ်ဖြစ်အောင်သူဒါညင်စဲလိုက်ကြတာပေါ့နော်အဲဒုတင်ရိုက်ပြီးမညင်စဲဘူးစိတ်ဓာတ်နဲ့ညင်စဲတယ်ပေါ့အဲဒါလို့ညင်စဲတော့လည်းပဲဒါစိတ်တစားတော့ဆန်သွားတာပေါ့ဘာသာရေးဆန်ပါအဲ့ဒီကနေပြီးတော့ကျုပ်တို့ကလည်းဒါစိတ်တစားတွေဖြစ်ပြီးဘာသာရေးတွေဓာတ်ပေါ်လာတယ်လို့ပြောကြတယ်ကျုပ်တို့ဗုဒ္ဓကတော့စိတ္တဇကိုအရှင်းခွာတဲ့ဗုဒ္ဓတာရှိတယ်ဗျာ။ဘာဖြစ်လို့လဲလို့ဆိုရင်တော့သူအစတုန်းကရခွာတာမတွေ့ရပါဘူး။အဲပထမဆုံးဓမ္မစကဗောဓနာသုတ်တံဟောတယ်နောက်အနတ္တလက္ခဏသုတ်တံဟောတယ်နောက်သုတ်တံနေနောက်သုတ်တံနေဆက်ဟောတယ်။အတော်များများရှင်းဘုရားနောက်ဘုရားတဲ့ဆက်လင်းလို့သူမပြောပါဘူး။မှန်ပါလား။အဲမပြောဘဲနဲ့တနေ့ကြုံတဲ့အခါကျတော့ပြောတယ်။မေးတဲ့သူကမေးပြီးဟိုအရှင်ဘုရားတရားဝတည်ပြီးနောက်ဖြစ်တယ်ဆိုတဲ့အယူဟိုအရှင်ဘုရားပြောသလားလို့ဆိုတော့ဒီစကားငါမပြောဘူးနဲ့မဖြစ်ဘူးလို့ဆိုတော့အရှင်ဘုရားပြောသလားငါဒီစကားလည်းငါမပြောဘူးနဲ့အဲ့လိုထုတ်ပြောတာကိုကြည်ကြအဖြစ်ပြောမစင်တော့ကျုပ်တို့ဗုဒ္ဓဘုရားကတော့အဲ့ဒါကိုလုံးလုံးရရလက်မခံတာလို့ပြောမှာဗျာလုံးလုံးရရလက်မခံပေမဲ့လုံးလုံးရရလက်မခံတဲ့သူတွေကလုံးလုံးရရကြီးကိုကိုလက်ခံပြီးတော့ပြသွားကြတယ်ဟုတ်ပါဗျာအဲ့လိုပြသွားကြတာဘာဖြစ်လို့ပြသွားလဲတရားလွဲလာအရိယတစ္ဆာတရားကိုသူတည်ခဲ့တာဖြစ်ပြီပဲအရိယတစ္ဆာတရားကလွဲသွားတယ်ဗျလူတရားကလွဲသွားပြီလို့ဆိုတဲ့အခါကျတော့အဲ့ဒီဘက်ရောက်သွားတာလို့ပြောကြတယ်မရှိတာစီလည်းရောက်တယ်ရှိတာစီလည်းရောက်တယ်နိဗ္ဗာန်ရောက်ရင်တော့မရှိတော့ဘူးလို့ပြောတယ်တကယ်လို့မှနိဗ္ဗာန်မရောက်သေးဘူးလို့ဆိုရင်တော့တနည်းမဟုတ်တနည်းတစ်ခုမဟုတ်တစ်ခုနဲ့တော့ရှိတာကိုရောက်တယ်လို့ဒီလိုပြောပါတယ်ဗျမှန်ပါအဲ့တော့ဒီခုနတော့ကမဂ္ဂင်တွေကိုပြောလိုက်တော့ဒီမဂ္ဂင်တွေကိုသာပွားရင်အရိယမဂ္ဂင်တွေကိုသာပွားရင်တဲ့
ဘယ်ဟောအောင်ပြုပွားမှာတော့ဒါလေးလည်းပြသတာဖြစ်တော့မနေ့တော့လည်းစခဲ့ပါတယ်ဗျာဘယ်ဟောအောင်ပြုပွားမှာတော့ဆိုရင်တော့မိစ္ဆာမဂ္ဂင်နေကိုအောင်ပြုပွားမိစ္ဆာမဂ္ဂင်နေကြောင့်ဖြစ်တဲ့အကျိုးတရားတွေကိုအောင်ပြုပွားမှန်ပါဗျာမိစ္ဆာမဂ္ဂင်နေကြောင့်ဖြစ်တဲ့အကျိုးတရားတွေကအကုသိုလ်ရဲ့အကျိုးတွေဒါမိစ္ဆာမဂ္ဂင်အကုသိုလ်ကလည်းမိစ္ဆာမဂ္ဂင်ပဲမှန်ပါကာမကုသိုလ်ရဲ့အကျိုးတွေကာမကုသိုလ်ကလည်းမိစ္ဆာမဂ္ဂင်ပဲယူပါကုသိုလ်ရဲ့အကျိုးတွေယူပါကုသိုလ်ကလည်းပဲမိစ္ဆာမဂ္ဂင်ပဲအာယူပါကုသိုလ်ရဲ့အကျိုးတွေအာယူပါကုသိုလ်ကလည်းမိစ္ဆာမဂ္ဂင်ပဲမဂ္ဂင်ဆိုတာအရိယမဂ္ဂင်ပဲဖြစ်ဖြစ်အကုသိုလ်ရဲ့မဂ္ဂင်ပဲဖြစ်ဖြစ်ကာမကုသိုလ်ရဲ့မဂ္ဂင်ပဲဖြစ်ဖြစ်ယူပါကုသိုလ်အာယူပါကုသိုလ်တွေရဲ့မဂ္ဂင်တွေပဲဖြစ်ဖြစ်မဂ္ဂင်ဆိုတဲ့မက္ခအင်္ဂပါဗျာအင်္ဂဆိုတာအစိတ်ပိုင်းပါတကယ်တော့မက္ခလို့ပြောလို့တာပါပဲသူကအစိတ်ပဲတစ်ခုလည်းမဟုတ်တဲ့အတွက်အစိတ်ပိုင်းရှုခုနဲ့ဖြစ်တာဖြစ်တဲ့အတွက်မက္ခင်ကဘယ်လိုမျိုးလို့ပြည့်စုံပြောရပါလဲတကယ်တော့မက္ခတွေပါပဲမက္ခဆိုတာဘာတုံးလို့ဒါပြောရစီတော့မက္ခဆိုတာမာရတောဂစ္စတီတိမက္ခောလို့အဲဒီလိုမျိုးလို့မက္ခဆိုတဲ့ပါဠိစကားပိုက်တစ်ခုကိုအနေအထိပဲခေါ်တဲ့အခါကျတော့မာရတောဂစ္စတီမာရတောတတ်ပြီးတော့ဂစ္စတီသွားတတ်တယ်တတ်ပြီးသွားတတ်လို့မက္ခအခုဒီလိုတို့လမ်းကြီးတွေကိုယ်တို့သွားနေကြတဲ့လမ်းနေအဲ့ဒီလမ်းနေလည်းပဲမက္ခပဲမှန်ပါဗျာဒီလူတွေသွားတဲ့လမ်းလည်းမက္ခအာကုသိုလ်လုပ်တဲ့လမ်းလည်းမက္ခဒါမှကုသိုလ်ယူပါကုသိုလ်အာယူပါကုသိုလ်လုပ်တာလည်းမက္ခသူ့ဘာလို့လို့တတ်တတ်ပြီးသွားလို့မှန်ပါဗျာဘယ်လိုတတ်ပြီးသွားတာလို့လို့မေးဥပမာကြရတော့ဘကွားနေဒီဘက်လာခဲ့တယ်လာခဲ့တဲ့သူလမ်းခွဲတွေမတွေ့ကြဘူးလားဗျာတွေ့ပါရဲ့ဗျာဟောလမ်းခွဲတွေတွေ့တဲ့အခါကျအဲ့ဒီလမ်းခွဲကိုခင်ဗျားတို့တတ်ထားကြရမယ်မှန်ပါဗျာခင်ဗျားတို့ဒီလမ်းလိုက်လာပြီဆိုကြရအဲ့ဒီလမ်းကိုတတ်ထားကြရမှန်ပါဗျာအဲ့လိုမျိုးလိုတတ်တတ်ပြီးထားခဲ့တဲ့အတွက်ဘက်ကဘက်ကပြောပြောပါအရိယဘက်ကလည်းပဲအဲ့လိုပဲတတ်ပြီးသူလာခဲ့တာပဲအရိယဘက်ကဗာမက်တွေကိုတတ်တယ်လေအရိယမက်လန်းကဗာလန်းတွေကိုတတ်တယ်လေအကုသိုလ်မက်လန်းလည်းတတ်တယ်ကာမကုသိုလ်မက်လန်းလည်းတတ်တယ်ယူပကုသိုလ်မက်လန်းလည်းတတ်တယ်အာယုပကုသိုလ်မက်လန်းလည်းတတ်တယ်ဒီလိုလားတော့အကုသိုလ်မက်ကိုလည်းတတ်တယ်မှန်ပါဗျာမက်ကိုမက်ချင်းတတ်တာတော့မှန်ပါဗျာလန်းကိုလန်းအနေနဲ့တတ်တာဒီလမ်းကိုလိုက်မယ်လို့ဆိုတော့ဟိုလမ်းကိုကျွတ်တော့တတ်ထားခဲ့တာပေါ့လားမှန်ပါဗျာအဲအဲ့လိုပဲအကုသိုလ်လမ်းကိုတတ်ထားခဲ့တာဒါလည်းပဲဒါအရိယမက်ပဲမှန်ပါကာမကုသိုလ်ကိုလည်းတတ်ထားခဲ့တယ်ဒါလည်းအရိယမက်ပဲယူပါကုသိုလ်ကိုလည်းတတ်ထားခဲ့တယ်အာယဝကုသိုလ်ကိုလည်းတတ်ထားခဲ့တယ်အဲ့ဒါလည်းအရိယမက်တွေပဲမှန်ပါအကုသိုလ်မက်ကိုတတ်တာမျိုးကြတော့ဘာမက်တို့လို့ပြောတော့ပထမမက်ပေါ့ဗျာမှန်ပါဗျာဒါပထမဆုံးတတ်တယ်ဆိုတော့အကုသိုလ်မက်ကနေစတတ်အောင်လို့ဆိုတာကြပါအကုသိုလ်မက်သာတတ်နိုင်လားယူပါကုသိုလ်မက်တို့ကာမကုသိုလ်မက်တို့အာယပါကုသိုလ်မက်တို့ကိုသူမတတ်နိုင်သေးဘူးမှန်ပါဗျာအဲနောက်တစ်ခါကာမကုသိုလ်ကိုပါသူတတ်နိုင်သွားပြီဆိုရင်ကာမကုသိုလ်မက်ကိုအရိယမက်ကတတ်ပြီဆိုရင်အော်သူလည်းပဲယူပါကုသိုလ်မက်အာယပါကုသိုလ်မက်ကိုမတတ်နိုင်သေးဘူးသူတော့ဒုတိယမက်လို့ပြောရမှာပေါ့ဗျာဒုတိယအကြိမ်တတ်တဲ့မက်ပေါ့မှန်ပါဗျာနောက်တတိယအကြိမ်တတ်တာကြတော့ယူပါကုသိုလ်ကိုမက်ကိုတတ်ပြစ်တယ်မှန်ပါဗျာယူပါကုသိုလ်မက်ကိုမတတ်နိုင်ဘဲနဲ့ကတော့တတိယဘက်ကိုမရနိုင်ဘူးလို့သူတို့ပြောရမှာပေါ့ဗျာနော်ကဲယူပါကုသိုလ်မက်ကိုသူတတ်တယ်အဲ့ဒါလည်းပဲပါလို့အရိယမက်ပဲဘာအရိယမက်ဆိုတတိယအရိယမက်မှန်ပါတတိယမြောက်အရိယမက်ပေါ့နော်နောက်အယူပါကုသိုလ်မက်ကိုသူအဲတတ်တာလည်းပဲအရိယမက်ပဲသူအဲအယူပါကုသိုလ်မက်ကိုတတ်တဲ့အရိယမက်ကြတော့ဘာအရိယမက်တော့မေးရင်နော်ဒါကအရဟတ်အရိယမက်လို့ပြောရမှာပေါ့နော်အဲ့တော့အရိယမက်ကိုလည်း၄ခုလို့ပြောရတော့မှာပေါ့နော်အဲပထမအရိယမက်ဒုတိယအရိယမက်တတိယအရိယမက်သတုထအရိယမက်ပေါ့အဲသတုထအရိယမက်ကတော့အဆိုးဆုံးအရိယမက်ပေါ့ပထမအရိယမက်ကတော့အဆဆုံးအရိယမက်ပေါ့သောတပတ္တိမက်အဲဒုတိယအရိယမက်ကျသက္ကရာဂါမိအရိယမက်နောက်တတိယအရိယမက်ကျတော့အနာဂါမိအရိယမက်သတုထအရိယမက်ကျတော့မှာဒါအရဟတ်အရိယမက်လို့သူပြောရမှာပေါ့နော်အဲ့တော့ဒီအရိယမက်ကိုကျွတ်တို့ပွားကြပြီလို့ဆိုလို့ရှိရဲ့ဘာကိုပွားမှာတော့လို့ဆိုလို့ရှိရဲ့ပထမဆုံးစပွားမယ်ဆိုရင်တော့ပထမအရိယမက်ကြောင့်ဖြစ်ပွားနေတဲ့အပြစ်အနာစာတရားတွေကိုကျွတ်တို့ကြည့်ရလိမ့်မယ်မှန်ပါဗျာပထမမက်ကြောင့်ပထမမက်ကအကုသိုလ်မက်ကိုနော်ပထမအရိယမက်ကပထမအရိယမက်ရဲ့အသက်ခံရမဲ့အရာကအကုသိုလ်အရိယမက်ဒီအကုသိုလ်အရိယမက်ကိုကျွတ်တို့ကတတ်ကြမယ်လို့ဆိုလို့ရအကအကုသိုလ်အရိယမက်ကိုကျွတ်တော့နေပြီးတော့စိတ်ပြည့်စရာကောင်းအောင်ကြည်ရလေမှန်ပါဗျာအဲသူ့ကိုလည်းပဲချစ်ချင်လဲချစ်နေကြပြတာမဟုတ်လားဥပမာတော့ကျွတ်လို့စီပါဖားရှာငားရှာနေတဲ့လူတယောက်ရှိတယ်ဆိုတာဗျာသူ့တက်တက်ပါလို့ဖားရှာငားရှာသွားရှာတာသူလည်းဒါသူချစ်နေလို့ပဲပေါ့နော်အဲဒီလိုပဲတော်လည်းပါယုံလိုက်တယ်
ပြောပြောမဆိုရင်တော့ကြီးလိုက်တယ်ဆက်ရှင်လိုက်တယ်ပဒလိုက်တယ်ဖွက်လိုက်တယ်ရှင်လိုက်တယ်ကဲအဲ့လိုနဲ့ပဲ तू ဘာမှမလုပ်ဘူးတောင်းသူလည်းမလုပ်ဘူးတခြားဒီကူလီကူငါလည်းမလုပ်ဘူးအဲ့လိုတားကောင်ငါကောင်ကလေးတွေလိုက်ပြီးတော့သူ့ကိုမုတ်ဆိုးလို့လည်းပဲကျွတ်တို့ငယ်ငယ်ကသူ့ကိုတိနေရပါတယ်ဗျာမှန်ပါတယ်နမေကတော့အလှလေးဗျာဥပြရတယ်နမေကတော့အဲဥပြရမုတ်ဆိုးပဲလို့ပြောတိရတယ်ဥပြရရဲ့မိဘနမေကလည်းအလှလေးဗျာမဖူးတယ်အာတော့ဒါကအကောင်းလေးပဲလေ။ဒါပေမဲ့မဖူးယောက်ျားလို့ပြောရင်ပြုတ်လို့စိတ်ဆိုးရတာမဟုတ်ပဲ။မဖူးဆိုတာအနေတည်းပဲလေမသိဘူးရည်လား။ဒါဥပြကနေပြီးတော့ဆက်ပြီးဒီကလာမဖူးယောက်ျားလို့ပြောရင်ကိုယ်ပဲပြုတ်ရတယ်အကုန်လုံးစိတ်ဆိုးကြရတာ။အဲသူတို့ကသမီးလေးတယောက်လည်းပွေးထားတာရှိတယ်ဗျ။အဲသမီးလေးတယောက်ရဲ့နာမည်ကျတော့မုတ်ဆိုးတာဆိုတော့နာမည်ကောင်းလေမဟင်းသာတဲ့နာမည်လေးလေ။နာမည်ကောင်းလေးပဲလား။မဟင်းသာယောက်ျားလို့ဆိုရင်ပြုတ်လို့တခါတည်းကိုစိတ်ဆိုးရဆုံးနေပဲ။မှန်ပါတယ်။သူလိုလားတော့သူ့အလုပ်ကမဟုတ်တဲ့ကြနာမည်လေးတွေကအကောင်းလေးတွေဖြစ်မဲ့လဲသူတို့ဘယ်သူမှလူရမသွင်းဘူးအဲလိုပေါ့ဗျာဒါပေမဲ့လူရမသွင်းတာသူတို့တိတ်လုံးကတော့ဓာတ်နဲ့ပဲလှုပ်ရှားတယ်ဘာမှမလုပ်ဘူးအဲလိုပေါ့ဗျာဒီတော့ပြောမစွင်ဆိုသူတို့အဲ့ဒါကိုချစ်နေလို့လို့ပြောကြလို့အဲ့ဒါတော့ကြီးတောင်အဲ့ဒီမက်ကိုမျက်နှိုးနေတာမဟုတ်လည်းပဲအဲမျက်နှိုးဖို့ကြုံခဲ့လို့ရှင်မျက်နှိုးကြတာလေတော့ရှိတတ်ပါတယ်လို့သူပြောကြပါဆိုဗျာလူတိုင်းညီပါပါပဲလို့ပြောကြလို့အဲ့ဒီအရေကိုပေါ်ပြီးကျွတ်တော့နေပြီးတကလားဆက်ဆုပ်ရလိမ့်မယ်မှန်ပါအဲ့ဒီအရေကိုပေါ်ပြီးတကလားကျွတ်တော့ညွန်ရှာရလိမ့်မယ်မှန်ပါအဲ့ဒီအရေကိုပေါ်ပြီးတကလားအဲ့ဒီအရေကိုကျွတ်တော့နှလုံးနာရလိမ့်မယ်အဲဆက်ဆုပ်မှညွန်ရှာမှနှလုံးနာမှမညိကပ်မှာမဟုတ်လားသူ့မညိတော့ဘူးတကဗျာအဲကျွတ်တော့နေပြီးတော့နှက်တွေတို့တပေးတွေတို့ကိုတခါထွေးထုတ်လိုက်ပြီလို့ဆိုလို့ရှိရဲ့ထွေးထုတ်လိုက်လို့အပြင်မဲ့ရောက်သွားပြီဆိုတော့မကြည့်တော့ပြန်တော့မကြည့်ကျင်တော့ကိုတွေ့ရတဲ့တွေ့ဖြစ်လည်းပဲတလိတ်တွေပါတယ်ဖြစ်နေအမလီခါတဲ့ကြည့်ပြန်ကိုမကြည့်ကျင်တော့ဘူးနော်ပြန်ကြည့်ရင်တော့ထပ်ပြီးယောနေတယ်ကိုစားတဲ့ထွက်သွားတာမှသိပေမဲ့လည်းမရဘူးဗျာအဲ့နှတ်တို့ဘာတို့ပေါ့ဗျာအဲ့ဒီလိုမျိုးလို့ကိုကနေပြီးတော့ယွန်ရမှာအဲ့ဒီလိုမျိုးလို့ယွန်သွားရင်ကတော့အဲ့ဒီလုပ်ငန်းမျိုးလုပ်ချင်ပါတော့လားဗျာတော့လုပ်ချင်တော့ဘူးဗျာအဲ့တော့ပြောမယ်ဆိုရင်အရိယာမဲ့လို့ဆိုတာဟာအရိယာမက်ကိုတော့တရားလို့ပြောတာ။ဒီခုနတော့ကာမအကုသိုလ်မက်ဆိုရင်တော့မတရားလို့ပြောတော့ဟုတ်တော့မတရားလို့ပြောဗျာ။ခုနအကုသိုလ်အရိယာမက်လို့သုံးသွားလို့အဲ့မသုံးပါဘူးဗျာ။အဲ့ဒါသင်တော့မှားပွား။မှန်ပါဗျာ။ပါပါလို့ပြောရတာ။ပါပါလို့ပါဗျာ။ဟုတ်တယ်။တကယ်တော့အရိယာမက်ဆိုလို့ရှိရင်ကတော့တရား။အကုသိုလ်မက်ဆိုလို့ရှိရင်ကတော့မတရား။မှန်ပါဗျာ။ဟွန်းမတရားလည်းပဲမဲ့ပဲတရားလည်းပဲမဲ့ပဲဟုတ်တော့မတရားမဲ့တဲ့မှာလည်းပဲဒိဋ္ဌိပါတာပဲတိကပ်ပါလည်းပါတာပဲဝါစာကမ္မတာအာဇီဝအဲဝါယာမတတိသမာတိမှန်ပါဗျာ၈ခုလုံးပါတယ်နော်အဲအဲ့ဒီအကုသိုလ်မဲ့တဲ့မှာလည်းပဲ၈ခုလုံးပါတယ်ဒါပေမဲ့ तू ကအမြင်ပါနဲ့မိစ္ဆာမဲ့ပေါ်ရနော်အဲမိစ္ဆာမဂ္ဂင်၈ပါးပေါ့နော်အဲ့ဒီမိစ္ဆာမဂ္ဂင်၈ပါးကိုပါနေတာဘာလို့ဆိုတမ္မာမဂ္ဂင်၈ပါးနဲ့ကျုပ်တတ်ကြရမယ်နော်မှန်ပါဗျာ။အော်ဒီခုနတော့ခင်ဗျားကျုပ်ကိုဖာခိုင်းနေစာဝိရိတ္တုထဲကပြောတဲ့လူနဲ့နည်းနည်းတူတာပေါ့တခုအတိတခုကိုတတ်မှာမှန်ပါဗျာ။အတိတခုကဒီဆောက်နိုင်မယ်လို့သူပြောတယ်ပေါ့လားဗျာ။ဟုတ်တော့ဗောဒါကျုပ်တို့လူသားတွေရဲ့အဖြစ်တွေကိုကြည့်လို့ရှိရင်သိနိုင်တာပဲဗျာ။အတိတခုရလာပြီဆိုရင်အဲ့ဒီအတိတခုရလာတဲ့အတိတခုရဲ့ဆန်းကျင်ဘက်ဖြစ်တဲ့အရာကိုကျွတ်တို့တတ်ခဲ့ကြတာပဲတင်းနေနေတဲ့ပေါင်းကိုအဲသုံးလို့ကျွတ်တို့ကအမှန်ကန်တိုင်းသိသွားပြီဆိုရင်အရင်တော့နှစ်လို့သိတာတို့လေးလို့သိတာတို့ဆိုရင်ခေါ်သေးရောမှာလားမှန်ပါဗျာသေအမှားသေးတာတော့အခုလေတမ္မာမဲခင်ကိုပထမတမ္မာမဲခင်၈ပါးကိုကျွတ်တို့ကပွားလိုက်နိုင်ပြီဆိုရင်ကဲပထမတမ္မာမဲခင်ရဲ့အတ္တခံရတဲ့အကုသိုလ်အကုသိုလ်မဲ့ပေါ့ဗျာသူသေးရမယ်ဗျာမှန်ပါဗျာအဲ့ဒါခင်ဗျားတို့သေဖို့ရအတွက်ဘယ်လိုပွားရလဲဆိုတာရယ်ဘယ်လိုသေကြရလဲဆိုတာရယ်ကိုယ်တိုင်သိကြရလိမ့်မယ်ဗျာနော်ဒါပွားဖို့ပွားနည်းလည်းပဲလောက်ပါမှာပေါ့ဗျာနော်မှန်ပါဗျာအဲ့ဒီလိုပဲဒါဒီကနေ့ကတော့အဲ့ဒီအကြောင်းအရာပွားဖို့ပွားနည်းကိုမပြောသေးပဲနဲ့အဲ့လိုသေးသေးတတ်ကြ